အားလုံးပဲမင်္ဂလာပါခင်ဗျ။ကျွန်တော်အခုကကျွန်တော်ဝက်ပါမေးသွားထုတ်มาဖြစ်ပါတယ်။ခိုင်းနေငယ်မှာနေရတာလည်းမလွယ်ပါဘူးခင်ဗျာ။စားစရာကိစ္စတွေနဲ့လှုပ်ရှုံနေ။အခုလည်းဝက်ပါမေးကထုတ်ရမယ်ဆိုလို့ကျွန်တော်သွားထုတ်တာပေါ့နော်။ဒါကဖလန့်ဆောင်လမ်းမကြီးဖြစ်တယ်နော်။ကျွန်တော်ပွဲစားတွေနဲ့ကျွန်တော်ခိုင်းမယ်ဆိုလို့ရှင်တော့ပစံတော့နည်းနည်းကုန်တာပေါ့နော်။ကိုယ်ပိုင်ကိုယ်သွားတော့အတွေ့အကြုံလည်းရှိတယ်။လောက်ရက်ခံရတဲ့စိတ်လည်းရှိတာပေါ့နော်။အခုကျွန်တော်ရိုက်ပြတဲ့ဒီဥစ္စာတွေကိုကြည့်ပြီးတော့သွားလို့ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေမလို့ကျွန်တော်ထင်တယ်။လိုင်းကားနဲ့သွားမယ်ဆိုလို့ရှိရင်1395လိုင်းကားနဲ့သွားလို့ရတယ်နော်။ Okay ကျွန်တော်ဓာတ်ဆီဆိုင်ရောက်ပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းကြော်သွားတာပေါ့နော်။နည်းနည်းကြော်သွားတယ်ဆိုတော့ကျွန်တော်ဒီဓာတ်ဆီဆိုင်မှာပဲကျွန်တော်ရက်ပြီးတော့ဓာတ်ဆီဆိုင်ဒီနားမှာပဲလမ်းရှိတယ်အမှန်။ဒီလမ်းလေးပေါ့နော်။ဒီလမ်းလေးလမ်းကြားတရားနဲ့ကျွန်တော်သွားမှာဖြစ်ပါတယ်။နော်အဲ့လမ်းကြားတရားသွားရမယ်။ဒီမှာအရှိမလှမ်းမြင်နေရပြီနော်မြန်မာလမ်းလေးထောင်းလာတာဒါပြန်ဟိုဘက်ချမ်းမဟုတ်ပါဘူးနော်ကျွန်တော်ဘယ်ဘက်ချမ်းဘယ်ဘက်ချမ်းမှာရှိပါတယ်ဒီမှာကျွန်တော်ဒီထဲထဲဝင်လာပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်ချမ်းမဟုတ်ဘူးနော်ဒီဘက်ချမ်းမဟုတ်ကျွန်တော်ဟိုဘက်မှာကျွန်တော်ရိုက်ပြထားကြဒီဘက်ဦးစားပေးပြရပြတာအခုကဒီဘက်မှာမဟုတ်ဒီဘက်ဟိုဒီဘက်ထဲထဲမှာနော်ဒီဘက်ချမ်းမှာဝင်သွားအောင်အဲ့ဘက်ချမ်းမှာဝင်ပြီးတော့သွားထောက်အောင်နော်ဒီနားမှာလည်းပမာဆိုင်ရှိပါတယ်နော်ကျွန်တော်ဒီဘေးနားနဲ့ကတ်သွားလို့ပေါ့နော်အရှိမလည်းပေါက်ရှိတယ်လားအရှိကနေသွားလည်းရပါတယ်ကျွန်တော်ရောက်ပါပြီเนาะဒါသူများထုတ်နေကြတာရှိတယ်ကျွန်တော်ကတော့ရသွားပြီเนาะဒီကောင်လေးမတက်ရက်နေတယ်ဒီအတွင်ပိုင်းရဲ့ပြီးနာမှာကောင်းတာရှိတယ်เนาะအဲကောင်းတာမှာကိုယ့်ရဲ့စားရွက်တောင်ပြလိုက်တာနဲ့သူကအဲစားရွက်တောင်သူစစ်ပေးတယ်เนาะမှာနေရတာစားရွက်ဖိုးဖိုးဘိုးဒီဘိုးနဲ့အိုးရှုပ်ရုပ်ခန့်နေတာပဲအခုလဲဝပ်ဘာလဲဘာလဲဝပ်ပါမေကပ်မလောက်လို့ရှိလို့ချင်းနောက်နေ့တက်တမတိုးပြူးလို့ပြောတန်ကြလို့ဒီမှာလာထောက်တယ်ပြောလာထောက်တယ်တိုင်းမှာနေရတာလည်းမလွယ်ဘူးဘဝပါမဲ့ထုတ်ချင်တဲ့သူတွေကတော့ပွဲစားတွေနဲ့မခိုင်နဲ့ကိုပိုင်ကိုသွားထုတ်เนาะတွေ့ကြုံရှိတယ်ကိုပိုင်ကိုသွားထုတ်ကားနဲ့ဖြစ်ဖြစ်ဆိုင်ကနဲ့ဖြစ်ဖြစ်ကိုပိုင်ကိုသွားထုတ်မာဒီမှာဘာမှပေးစရာမလိုဘူးเนาะဒီမှာဘာမှပေးစရာမလိုပါဘူးကျွန်တော်ဒီကဒီမှာဒီစာရက်ဒီစာရက်เนาะဒီစာရက်ရှိတာနဲ့ကျွန်တော်ထုတ်လို့ရပြီเนาะဒီစာရတရွက်ပဲအဲ့ဒီမှာကျွန်တော်တို့အထဲထဲဝင်သွားပြီးတော့ထဲထဲမှာမြန်မာတွေရှိတယ်သူအဲ့ဒီမြန်မာအဲ့မှာထိုင်နေတဲ့မြန်မာကောင်းနာမှာထိုင်နေတဲ့မြန်မာတွေကိုမှစာရဒီစာရ copy ကိုပြီးတော့ပေးလိုက်အမှသူတို့စစ်ကြည့်လိုက်မယ်ဝက်ပါမဲဒီမှာကတ်ရှိပြီဆိုလို့ရှိရင်သူဒီမှာနှာလေးပဲသူကဖုန်းနဲ့ battery ပဲတောင်းပြီးတော့သူယူချလာတယ်လော်လယ်လေးပါနော်ဘာမှခက်ပါဘူးဒီမှာနော်ဒီနေရာဒါဟိုရှေ့မှာဆိုဒါ plan ဆောင်လမ်းမကြီးเนาะ plan ဆောင်လမ်းမကြီးအဲ့ထဲကနေဒီထဲကိုဝင်လာခဲ့ဝင်လာခဲ့လိုက်ရှင်မှာနီနီလေးပဲမှာရောက်ပြီเนาะဒီဝက်ပါမကတ်ထောက်တယ်လွယ်ပါတယ်ဘာမှမခက်ပါဘူးเนาะကိုပိုင်ကိုလာထုတ်ပါပွဲစားတွေနဲ့ခိုင်းလို့ရှိရင်တော့ပစံကုန်တာပေါ့နော်ဒါကိုပိုင်ကိုလာထုတ်လို့ရှိရင်တော့ဒါကားတွေဘာတွေတော့နည်းနည်းတော့ကုန်တာပေါ့ဒါပြင်နဲ့အတွေ့အကြုံအများကြီးရတယ်နော်အတွေ့အကြုံအများကြီးရတယ်ကိုပိုင်ကိုထုတ်တော့ကောင်းဆုံးပဲโอเค